နိုင်ငံရဲ့အကျဉ်းတားများကိုညီဆောင်ရှောက်ရေးအသင်း AAPP ရဲ့စက်တင်ဘာလ3ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံတဝန်းလုံးမှာစစ်အာဏာသိမ်းမှုတနစ်ခွဲကာလအတွင်းပြည်သူ2162ရောက်အထိအကျဉ်းဖက်တပ်ဖြတ်ခံခဲ့ရတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့တွေရဲ့အကျဉ်းဖက်တပ်ဖြတ်မှုတွေထဲရန်ကုန်နဲ့မန္တလေးကကြာဆုံးသူအများဆုံးရှိခဲ့တာပါ။ဒါအပြင်ဖမ်းဆီးခံရသူပေါင်းလဲတထောင်ကျော်ပြီလို့ AAPP ရဲ့မှတ်တမ်းတွေအရသိရပါတယ်။အကျံဖတ်တပ်ဖြတ်ခံရမှုဖမ်းဆီးခံရမှုအပြင်အာဏာသိမ်းချိန်ကနေ2022ခုနှစ်ဇွန်လလကုန်အထိစစ်အုပ်စုရဲ့မတရားကျိပ်ပိတ်တင်းစီခံရတဲ့နေအိမ်အဆောက်အဦအရေအတွက်ကတော့960ထက်မနည်းရှိခဲ့ပါတယ်။မြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISP မြန်မာထုတ်ပြန်ချက်အရစစ်အာဏာသိမ်းပြီးတဲ့နောက်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်ဇွန်လ31ရက်နေ့အထိ18လတာကာလအတွင်းနိုင်ငံတဝန်းလုံးမှာလက်နက်ကင်ပြည်ပခါတိုက်ပွဲပေါင်း6688ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့သိရပါတယ်။ကရင်ပြည်နယ်မှာတိုက်ပွဲပေါင်း3993ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးစကိုင်းတိုင်းမှာတော့တိုက်ပွဲပေါင်း642ကြိမ်ထက်မနည်းဖြစ်ပွားခဲ့ပါတယ်။ဒီတိုက်ပွဲတွေနဲ့လက်နက်ကန်ပြည်ပခါတွေအကြား2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်ဇွန်လ15ရက်နေ့အထိမီးရှို့ဖျက်ဆီးခံရတာတွေလက်နက်ကြီးကြီးစံထိမှန်ပြီးပျက်စီးဆုံးရှုံးခဲ့တာတွေနဲ့စစ်ကောင်စီတပ်ကတိုက်ပွဲမဖြစ်ဘဲဝင်းရောက်စီးနှင်းကမီးရှို့ဖျက်ဆီးခဲ့တာတွေကြောင့်ဆုံးရှုံးခဲ့ရတဲ့လူနေအိမ်၊ဘာသာရေးအဆောက်အအုံတွေအပါအဝင်အဆောက်အအုံ28419လုံးထက်မနည်းရှိခဲ့ပါတယ်လူနေအိမ်အဆောက်အဦတွေမိရှုခံရမှုကတော့စကိုင်းတိုင်းထဲအများဆုံးဖြစ်ပါတယ်။စကိုင်းတိုင်းအတွင်းက2485လုံးရှိခဲ့ပြီးရခိုင်နှုန်းအဖြစ်82ရခိုင်နှုန်းကျော်ရှိတယ်လို့ ISP မြန်မာကထုတ်ပြန်ထားပါတယ်ရှင်။